ဟုတ်ရှာလိုက်တော့မြေးကိုရှင်ပြုလို့မြေးကိုနားသလို့ပါဆရာဘုံဒေဇာကိုရှင်ပြုဒေဇာရဲ့ဟုတ်ကဲ့သမီးမြေးလုံးပါလေးမြတ်ဟုတ်ကဲ့ကဲ့ကိုတဲ့ဇောထုံးတို့မဆုမုံမုံတိန်တို့ခမရလို့ဇနီးမောင်နှံရဲ့ဒါဘုံဒေဇာကိုဥစွေကကျေးဇူးဆက်တော့မှာဆိုင်းကောင်းတဲ့ထဲမှာဒါမျိုးကလည်းပါအောင်မှာဖြစ်မှာမဟုတ်လားရနေတော့ကစီဆိုင်ရလေးတွေ ရွာကိုဂုံပြူတာနှစ်ပိုက်နှစ်ပုတ်ဒီပြီပြီနော်ဟုတ်ကဲ့ဒါမျိုးကဆိုင်ကောင်းထဲမှာပါတယ်မဟုတ်လားပါတယ်လေမှတ်တမ်းလေးကုသိုလ်တရားပွားနေရင်ကုသိုလ်ဖြစ်တာပဲဆရာကဲကိုစော်မျိုးထုံးယခုတရှင်းလေးနဲ့ခမည်းတော်မိသားစုဘယ်လောက်များကြည်နူးစရာကောင်းမလဲနားထောင်ကြည့်ပါဦးဘုန်းဒီသာနာမည်လေးကတရှင်းနာမည်လေးကမင်းဂုံပြူမှာကပါတယ်တော့သာသနာအမွေခံနဲ့ အရှင်းမြင့်တယ်ကွာကျွန်တော်မေးကြည့်တာသူတို့အထာပေါက်တယ်ဘယ်ရလဲဆိုတော့ရန်ကုန်ကရန်ကုန်ရွှေကျင်မို့လားဒီကိုဟုတ်တယ်မဟုတ်လားရန်ကုန်ကဆိုတော့အင်မတန်မှဒါမြို့ကြီးသဘောပေါက်ပြီးရမို့လားဟုတ်ကဲ့ပြီးတော့နေဦးကျွန်တော်ကရန်ကုန်မှာစတုံးနေလာတာဆိုတော့ရန်ကုန်တီးပုံတီးနီးဘူဂျူဆရာများကိုတီးပြပေးတယ်တီးပြကျင်ပါသေးတယ်ဗျအခုတော့ကြတော့ဘုန်းဒီစာရေးဦးဆွေရေးဆိုင်ဖွဲ့ကမင်
ကျောင်းဒီစမနော်အဲကုသိုလ်မျိုးတို့မကြိုက်လည်းပြောအလွမ်းနေလားကုသိုလ်မျိုးတို့အဲ့ဒါလည်းကြဲဒီလိုတော့ဗျာအလွမ်းစီရင်ဘာလုပ်မလဲအလွမ်းနေများရှိရင်အလွမ်းတွေကိုဘာလုပ်ပြင်မလဲဗျာစမ်းရည်ထဲမှာမျောလိုက်ရအောင် Thank you.
ဖြစ်ပါတယ်ခင်ဗျာ